မင်္ဂလာပါရှင်ကျမတို့ခိုင်ပန်းနေပါဒီဗီယိုမြင်တန်ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရန်ကုန်မြို့မှာလျှက်စင်မီအချိန်မမရရှိတဲ့အပြင်အပူချိန်မြင့်မားနေတဲ့အတွက်ကြောင့်ဗရင်းပေါက်တကားတွေဖွင့်ကြတာကိုခွင့်ကောင်းယူပြီးတော့အထက်မြင့်ခန်းနေတဲ့အထီကိုဖုံးပတ်ဆံစားတဲ့အဖို့တန်ပစ္စည်းတွေကိုဝင်းရောက်ခိုးယူမှုတွေတံပန်းတကားတွေကိုဖျက်ပြီးတော့ခိုးယူမှုတွေပုံများလာတယ်လို့သိရပါတယ်မေလာ6ရက်နေ့မနက်4နာရီဝန်းကျင်ကမီးပြက်နေတဲ့အချိန်မှာတိုက်နှစ်တိုက်ကြားနေခြေကန်တက်လာပြီးတော့ခုနှစ်လောအပေါ်ဆုံးထက်ထီဝင်ပြီးတော့ဖုံးသုံးလုံးဝင်ခိုးသွားရလို့တင်ငန်းကျွန်းမြို့နယ်ကကိုတိုင်ကြုံတွေ့ခဲ့ရသူတူကပြောပါရယ်ပြီးရတဲ့ရက်ပိုင်းကလည်းတာဝင်မြို့နယ်ငါးလွာမှာနေတဲ့တိုက်ခန်းတစ်ခုအတွင်းကိုတိုက်နှစ်ခုကြားကနေခြေကန်တက်လာပြီးရန်ဒါကနေဝင်ခိုးမှုဖြစ်ခဲ့ပြီးတော့ပတ်စံနေတဲ့တက်ဘလက်ပါသွားတယ်လို့တာဝင်မြို့မှာပစ္စည်းခိုးခံခဲ့ရတဲ့အမျိုးသမီးတူကပြောပါရယ်မေလာနေ့ရက်နေ့မနက်9နာရီဝန်းကျင်ကလည်းတာဂီတာမြို့နယ်မှာရှိတဲ့နှစ်ထပ်အိမ်အတွင်းကပစ္စည်းတွေခိုးခံခဲ့ရတယ်လို့သိရပါတယ်ရှင်။ရခိုင်ပြည်နယ်ပုံနာကျွန်းမြို့ရဲ့မြောက်ဖက်ကျေးရွာတွေဟာရေကန်တွေနဲ့ရေရင်မြစ်တွေခန်းချောက်လာတဲ့အတွက်ရေခက်ခဲနဲ့ကြုံတွေ့နေရတဲ့အတွက်ကြောင့်အရေးပေါ်တောက်ရေတွေကိုအလူရှင်တွေနဲ့ချိတ်ဆက်ပြီးတော့လူငယ်တွေကသွားရောက်လှူဒန်းနေကြောင်းသိရပါတယ်။ပုံနာကျွန်းမြောက်ဖက်မှာ10ရွာလောက်ရေခန်းသွားပြီးတော့အင်ဂျီ1000ကျော်လောက်ကိုအလူရှင်တွေနဲ့ချိတ်ဆက်ပြီးတော့လှူဒန်းနေရတယ်လို့မျိုးမျိုးဆက်တဲ့လူငယ်အဖွဲ့ကဦးဆောင်သူလူငယ်တူကပြောပါရယ်ရခိုင်ပြည်နယ်မှာအများအပြားမြေအောက်မှာကြောက်ဖြာခံတတ်တာမျိုးရင်ရင်းတူးဖို့မလွယ်ကူပဲနဲ့ရေကန်တွေကိုတူးပြီးတော့မိုးရသီမှာရေလောင်ထားတာဖြစ်ပါရယ်ကြောက်ဖြာခံတာဖြစ်တဲ့အတွက်ကြောင့်ရေတွေကຫນွေရသီအထိလောင်ထားနိုင်ပေမဲ့ရာသီဥတုပူပြင်းတဲ့အတွက်ရေကန်တွေကရေတွေဟာຫນွေမလွန်ခင်မှာပဲခန်းချောက်သွားလေရှိတဲ့အတွက်ကြောင့်ရခိုင်ပြည်နယ်နေရာတော်တော်များများကຫນွေရသီတိုင်းမှာရေခက်ခဲပြဿနာတွေကိုရင်ဆိုင်ကြရတာဖြစ်တယ်လို့လည်းဒေသခံတွေကနေတင်ဆက်သိရပါရယ်ရှင်နေဆက်မှုဆယ်105မိုင်ကုံသွေးစုံကနေတရုတ်နိုင်ငံကိုတင်ပို့မဲ့မြမတစ်တီးပို့ကုန်ကားတွေဟာတရုတ်ဘက်အဝင်မှာအကောက်ခွန်စစ်ဆင်မှုကြန့်ကြာပြီးတော့ရက်အတန်ကြာပြိမိနေခဲ့ရမှာလက်ရှိမှာတော့လမ်းပိုင်းပြန်ပွင့်လာပြီးရောင်းဝယ်ပြန်ဖြစ်လာတယ်လို့မှုဆယ်အခြေဆိုင်တစ်တီးပို့ရုံတွေစီကနေသိရပါတယ်။ဒါပေမဲ့ရက်အတန်ကြာပြိမိပြီးတော့အရေးသွေးကြဆင်းနေတဲ့တရက်တီးတွေကိုတော့လက်ရှိမှာပေါက်ဈေးထက်ကြိုက်ဈေးနဲ့သာရောင်းချနေရတယ်လို့လည်းခွာညိုတစ်တီးပို့ရုံကဆိုပါတယ်။တရုတ်နိုင်ငံဘက်ကမေလာတရနေ့ကစပြီးတော့တည်တည်ပို့ကုန်တွေကိုကုန်သွယ်ရေးစနစ်တင်စတင်ပြောင်းလဲလုပ်ဆောင်ပြီးတဲ့နောက်တရုတ်ဘက်ကစစ်ဆေးမှုတွေနှောင့်နှေးကြန့်ကြာလာပြီးမြန်မာတည်တည်ပို့ကုန်တွေတင်ပို့မှုအပေါ်မှာထိခိုက်ခဲ့တာဖြစ်ပါတယ်။ကုန်သွယ်ဘက်အင်အားကြီးနိုင်ငံရဲ့မူဝါဒပြောင်းလဲတွေကလုပ်ငန်းကွင်းဆက်တစ်ခုလုံးပေါ်ကိုတည်ရောက်မှုရှိတဲ့အတွက်ကြောင့်ကုန်သွယ်တွေကြားမှာလည်းဝေဖန်မှုတွေရှိနေပါရဲ့ရှင်။ဘွားဒေတာမိုင်းပေါမျိုးကစင်စပင်းရဆိုင်မှာရောင်းစားခံခဲ့ရတဲ့အမျိုးသမီးတူအုတ်တိုင်းကိုကြော်ခွပြီးတော့ထွက်ပြေးလွတ်မြောက်လာရလို့သိရပါဗျ။ပွဲစားဖြစ်သူအမောက်ဝမ်းခွဲရဲ့အဆက်အသွယ်နဲ့တလောက်30ဝင်ငွေရရဆိုပြီးတော့အလုပ်လုပ်ကင်ဖို့မိုင်းပေါမျိုးကိုရောက်လာပြီးတော့မှရောင်းစားခံရတာကိုသိရပြီးတော့ငါရဲ့အကြံမှာထွက်ပြေးလွတ်မြောက်လာတာဖြစ်တယ်လို့ပဲခူးမျိုးနဲ့ရောင်းစားခံရသူကပြောပါဗျ။ရောင်းစားခံရတဲ့ပထမရက်နဲ့ဒုတိယရက်ကိုတော့စပင်းညက်ဆိုင်မှာဝင်လုပ်ခဲ့ရပြီးတော့နောက်ပိုင်းမှာပြည်ထစာလုပ်ဖို့အတင်းစေခိုင်းခံရပြီးမလုပ်နိုင်ဘူးဆိုရင်မြန်မာငွေ25သိန်းအလျော်ပေးဖို့ပြောလာတဲ့အတွက်ကြောင့်ပို့တဲ့နေရာကိုလိုက်သွားခဲ့ရတယ်လို့သူကပြောပါတယ်။အခန်းထဲမှာ3ရက်လောက်နေခဲ့ရပြီးဘာလုံးမှမလုပ်ခဲ့ရဘဲနဲ့ထွက်ပြေးချိန်မှာတော့ဖက်နှက်တောင်မပါဘဲနဲ့ဖုံးတစ်လုံးနဲ့တရုတ်ယွမ်ငွေ1000ကိုသာယူဆောင်ခဲ့ရပြီးအဝတ်အိတ်နဲ့ပါလာသမျှပစ္စည်းတွေကိုခြံထားခဲ့ရတယ်လို့သိရပါတယ်ရှင်။စကိုင်းတိုင်းပြည်ဝတွေကိုစစ်ကောင်စီကအနိုင်ကျင့်ထိန်းချုပ်နေပြီးရွာတွေကနေထွက်ပြေးသူတွေရဲ့အိမ်တွေနဲ့ပိုင်ဆိုင်မှုတွေကိုသိမ်းယူနေရလို့လွတ်မြောက်လာသူတို့ကပြောပါရယ်ခင်ဦးမြို့နယ်ကိုတော့စစ်ကြောင်းနှစ်ခုခွဲပြီးစစ်ကောင်စီကရွာစင်လက်မိရှုဖြစ်ခတ်တာတွေစက်တိုက်ပြုလုပ်နေပါတယ်ဒီသတင်းကိုတော့သုတချမ်းသာပေးပို့ထားပါရယ်ရှင်စကိုင်းတိုင်းချင်းရွံ့မြို့တခြားစစ်ကောင်စီအခြေစိုက်ထားတဲ့ပြူကျေးရွာတွေကရွာသားတချို့ဟာအသက်ဘေးမလုံခြုံတော့တာကြောင့် PDF တွေဘက်ကကူးပြောင်းထွက်ပြေးလာကြတာပါကနီမြို့နယ်ထဲကအလဲကျုံပြူကျေးရွာကိုစစ်ကောင်စီကအနိုင်ကျင့်ထိန်းချုပ်နေပြီးထွက်ပြေးသူတွေရဲ့အိမ်တွေနဲ့ပိုင်ဆိုင်မှုတွေကိုသိမ်းယူနေတယ်လို့ထွက်ပြေးလို့မြောက်လာသူတယောက်ကပြောပါတယ်။အလဲကျုံကျေးရွာထဲကပြူစောထီးတွေနဲ့မိသားစုဝင်200လောက်ဟာလက်ရှိချိန်မှာစစ်ကောင်စီတပ်သားတွေနဲ့ PDF တွေနှစ်ဖက်စလုံးကိုကြောက်ရွံ့နေရပြီးထွက်ပေါက်ပိတ်နေကြတာပါ။တရားရှိပါတယ်။အမိန်မရရင်ဘယ်မှမထွက်ရဘူး။ပြီးတော့ဖုန်းကိုလည်းဟိုလိုပြောရရင်မဆက်သွယ်ရဘူး။အဲအရေးကြောင်ကိုမလိုအပ်တဲ့ဟိုရွာကြီးရဲ့အရေးကြောင်တွေမပြောရဘူး။
ที่ดูนี่ยาวเหมือนกันเราดูสิเป็นมาแล้วเนี่ยจะโชว์มีตาดูเลยเราทักทายเนี่ยดูว่ากูอ่ะวิดีอะไรอ่ะดูรู้เลยเนี่ยแต่เรื่องหัวใหญ่แต่เดี๋ยวมาเราไม่ต้องรับผิดชอบละแต่เดี๋ยวไปบอกแล้วบอกหนูดูได้จุดตัวไปเลยจะมาดูว่ากูอ่ะดูไม่ยามมาช่วยเราตัวจะมาดูว่ากูอ่ะหน้าจ้องทักทายน่ะหน้าจ้องวิ่งมาช่วยเนี่ยอยากไปเรียนจ้องดูอยู่นะจะมาอยากไปเรียนหน้าเรียนดูอยู่จะต้องเรียนพอละเดี๋ยวทักทายละล่ะจะมาตอนนี้ยาว
ဗောဥထေးမာတော့အိမ်တော့တိမ်မာတော့ဒီမအိမ်လည်းတိမ်မာပဲဒီမမထွက်ခင်ဥထေးမာရင်တိမ်ပြီးပြီးပြီးတော့ကျတော့ဒေါကောက်တင်ရာခင်တိမ်ပြီးပြီးမေလာရှိရနေမနှစ်ပိုင်းကစပြီးစကိုင်းတိုင်းခင်မြို့နယ်အရှိပိုင်းကိုအင်အား200ဝန်းကျင်ပါတဲ့စစ်ကြောင်းတစ်ခုခင်မြို့နယ်နောက်ပိုင်းကိုအင်အား80ကျော်ပါတဲ့စစ်ကြောင်းတစ်ခုစစ်ကြောင်းနှစ်ခုနဲ့စစ်ကောင်စီကထိုးစစ်ဆင်နေတယ်လို့ဒေသခံတွေကပြောပါတယ်ခင်ဦးအရှိချမ်းကပွားရွာနဲ့ကုတ်တက်ရွာတွေကိုစစ်ကောင်စီကမိရှို့ဖျက်ဆီးခဲ့ပါတယ်အနောက်ဘက်ခြမ်းမှာတော့ရွာတစ်ကုံပြူရွာကပြူစောချီတွေနဲ့ပူပေါင်းပြီးမြကန်အောင်သာကုန်းသာရွာဘက်ကိုလက်ရှိချိန်မှာလက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့ဒေသခံ PDF ကောင်းဆောင်တယောက်ကပြောပါတယ်ခင်မျိုးနဲ့တဲကိုစစ်ကောင်စီတပ်သားတွေဝင်ရောက်လာတာကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ရှောင်ပြည်သူ9000ဝန်းကျင်ရှိနေပါတယ်ရော်ရင်းနေရှိတာဘာလို့မလေးတောင်ကပေးရင်းနေလို့ပြီးတော့စကောင်းတောင်ပေါင်းပြီးတော့မြင့်နောက်ခါကျွန်တော်တို့ချင်းမြတဲ့ရှေ့ချမ်းပေါ့စကောင်းပေါင်း3ခုပေါင်းပြီးတော့အင်အား200ခန်းလောက်နဲ့စင်းမောတွေနဲ့ကုပြီးတော့ရှေ့ချင်းစင်းအောင်ထိုးတော့ကပွားရွာရဲ့ကုတ်တက်ရွာရဲ့သူတို့မီးရှို့ရဲ့ကပွားရွာ10နာရီလောက်ကလည်းမီးရှို့ရဲ့ဘာလို့မနေ့ပိုင်းမှာကုတ်တက်ရွာဘက်ကအကူမှသူတို့တိုက်ပွဲဖြစ်ကြတယ်ကာဝေးရဲ့ဘော်တအူးချတယ်တအူးကဒဏ်ရာရတာကုတ်တက်ရွာကိုလည်းနေ့ပိုင်းမှာမီးရှို့ပြီးတော့ကုတ်တက်ရွာမှာညှာအိတ်တယ်အာနောက်ဆုံးရှေ့ချမ်းအတိတ်ပေါ့နော်ဒီချင်းမြတဲ့နောက်ချမ်းရွာတကုံးပြူရွာဘက်ကိုပေါ့နော်50လောက်ကညာရင်းရင်းတက်လာတာပေါ့နော်ဒီရတကုန်းပြူတွေနဲ့ပေါင်းပြီးတော့ငါးကန်ရွာကိုဝင်နေဝင်ပြီးတော့အောင်သာရွာဆက်ဝင်နေဆက်ဝင်ပြီးတော့အင်းပေါင်းရွာလည်းဝင်ခဲ့တယ်ဝင်ပြီးတော့အခုမှန်တော့ပြီးတော့ကျွန်းလေဘက်ကိုတခုလက်နဲ့ကြီးတွေနဲ့ပြင့်နေပြီပေါ့နော်စကိုင်းတိုင်းမှာရွာစဉ်လှည့်ပြီးနေမြေထိန်းချုပ်ဖို့စစ်ကောင်စီကဆက်လက်ကြိုးစားနေတယ်လို့မကွေးတိုင်းမြိုင်နယ်ထဲမှာလည်းပြူစောတိရွာတွေကိုအခြေစိုက်ပြီးစစ်ကောင်စီကနေမြေထိန်းချုပ်ဖို့ကြိုးစားနေတယ်လို့မြန်မာဒေသခံ local PDF ကောင်းဆောင်တယောက်ကပြောပါတယ်မကွေးတိုင်းမြိုင်နယ်ထဲမှာနှစ်တိုင်းနွေရည်ရောက်ရင်ရေရှားပါတဲ့ပြဿနာရှိခဲ့ပြီးလက်ရှိချိန်မှာရေငင်မှုလျှက်စစ်မီ73စီပတ်စံဘာတစ်ခုမှမရှိတော့တာကြောင့်အခုနှစ်မှာတောက်သုံးရေရှားပါတဲ့ပြဿနာကြီးမားနေတယ်လို့ဆိုပါတယ်အခုချိန်ကတော့ကျွန်တော်တို့သူတို့ပြူရွာကိုပြန်မဲဝင်သွားတယ်ပေါ့ဗျာအခုဒီစစ်ကြောင်းကတော့ထက်ရောက်နေတယ်လို့ပြောတယ်ကျွန်တော်မြိုင်နယ်အဲ့ဒါကျတော့တောင်ပိုင်းကျသွားမှာပေါ့ဗျာကန်တော်ကတော့မင်းညားနေမှာကာနစီထားတယ်ဗျာအခုလက်ရှိကတော့ဒီမြိုင်နယ်ရှေ့ပိုင်းကတော့စစ်ကြောင်းကတော့လည်းရှင်းသွားပြီပေါ့ဗျာမင်းကစားပြီးတော့အခုကတော့အင်ပင်ဝင်သွားတယ်ဗျာအင်ပင်ပြူရွာလိုပဲတတ်မှတ်လို့အဲ့ဒီခွေးတွေထိုင်ချထားတယ်သွားပေါ့ဗျာခြေမရောမဲနဲ့ကျွန်တော်တို့အချိုးချနေပေါ့ဗျာကျွန်တော်ထိုင်နေရွာမှာဆိုတော့အချိုးချနေပဲကြာဝေးပေးတယ်ဗျာလက်ငင်တွင်လေးတွေကလည်းတနေကုန်မှ၅ဘုံလောက်ရလိုက်ဘူသာဝနေရခက်ခဲကြတဲ့နေချိန်နေရပူတဲ့အတွက်ပြည်သူတွေကိုအဆင်ပြေအောင်ကျွန်တော်တို့လုပ်ပေးနေရတဲ့သဘောပါတရွာလေးပါပဲကျွန်တော်တို့ခြေဆိုင်ထားတဲ့ရွာကိုတော့ကျွန်တော်တို့အဲ့လိုလေးအကောင်းဆုံးလုပ်ပေးထားတယ်ဗျစတော်ကြီးရဲ့ပေါတော်ချင်းပေါတော်ကိုကျွန်တော်ထိုင်တဲ့ဘဝင်းတင်မှာတော့အဲ့လေးရွာတော့ဒီတော်လေးခက်ခဲဖြစ်နေရဗျစစ်ကောင်စီကအာဏာသိမ်းပြီးနောက်2021မေလဇန်လောက်ကစပြီးစကိုင်းမကွေးနဲ့မြန်မာနိုင်ငံအလဲပိုင်းဒေသကိုစစ်ရေးရထိန်းချုပ်ဖို့ကြိုးစားခဲ့တာပါဒေသခံ PDF တွေကအလျှော့မပေးဘဲခုခံတာကြောင့်စစ်ကောင်စီဘက်ကအထူးကြိုက်များပြီးမြေပြင်အင်အားနည်းလာတဲ့နောက်ပိုင်းမှာပြူစောတိတွေကိုလက်နက်တပ်ဆင်ပေးပြီးပြည်သူအချင်းချင်းရန်တိုက်တဲ့နေကိုအသုံးပြုခဲ့ပါတယ်။လက်ရှိအချိန်မှာသခိုင်း၊ချင်း၊မကွေး၊ကချင်း၊ရခိုင်၊ကရင်နီစတဲ့ဒေသအစုံမှာစစ်မျက်နှာဖွင့်ထားရတာကြောင့်စစ်ကောင်စီဘက်ကမြေပြင်အင်အားမလုံလောက်တဲ့အခြေအနေဖြစ်လာတာလို့စစ်ရေးလေလာသူတွေကသုံးသပ်ထားပါတယ်။ကျွန်တော်တူတာချန်တာပါ။ဒီဗီယံမြင်သံကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ကျမတို့ခိုင်ပန်းလို့ပါ